find it. Ay, viable. Ya za hoy. Sa ja hoy. Ah, nhanh mà thế nào. Sa ja hoy. Ay, viable. ที่หน้าบ้านไม่รู้ทางอะไรรู้อายุเท่าอายุเท่าไหร่นั่นดูเขาละเราคนเดียวที่ท่าได้บีบมันอะไรรู้มาพาเราทุเรศไม่ใช่ยาเจ้าเลยยาเฮ้ยนี่บ้าหรือเปล่าเจ้าเลย Wabro, Wabro, Mania Nere Jana, Wano. Hey, the big man, what I'm running. Papa Jano. The Biwa, you know. Hold it a beer, Mora. Hobido beer, hold up, no? To the Vega, throw it, I know. เราบิดาบิดาเฮาเด้อแต่แม่นว่าเปลี่ยนไปโดแก่ดุบะแก่ดิดินิเปลี่ยนสิได้บ่ล่ะสุดแล้วว่าบ่รออัตตรุบ่าวตัววะจาติอะระวะวะวะจาติโตนาตุติจีมาวนาศีลามะเราเยดาตะนาติเทโสตะอะโชโลอะโชเจเจโตยาโมอิหูนาโตยะเนเรวะเจเนโตจาวโตมีบาติ กูน่ะแม่ต้องไม่จอกหมดล่ะบาบอดิยอกอีหมดล่ะยอกกูอีล่ะยอกอีหมดล่ะเนี่ยยอกกูอีโดเนี่ยเปลี่ยนนามหมดล่ะงาเด็กงาจ่าไล่ไปนะงาเอานะบ่เป็นอันนี้งาเนี่ยช้องท้าล่ะที่บ่จ้องบ่จ้องเบ้จ้องเปาะไปบางาเล่นเปาะเด้งาเด้เบ้งาเบ้หน้าทายมันอยู่ซอกก็มะโหบ่เบ้บ้งเนี่ยเนี่ยช้องท้าล่ะโหหน้าโหจ้องเนี่ยจ้องเนาะเอ้านะโหหน้างาถ่าอยู่เนี่ยบาบอดิยอกอีหมดล่ะตัวอ่ะ เมื่อจีระถ้าแกรู้ตัวบีบีล่ะพระอาจารย์โนกาลิกาลิยะได้บีบแล้วฮะกาลิกาลิยะโซกาลิกาลิยะกาลิกาลิยะที่เมราวิเนควายเซเวตะนีเตขอให้ดีแล้วตรงเมโซเมเซโลมากาลิกาลิกาลิยะกาลิกาลิยะมะปาวิระดีอ่าบีบเอาล่ะแกใช่มั้ยเนาะแล้วมาถามกว่า แกโลกาลิกาลิยะกวยกว่าลูกกาลิยะบาลีกาลิกาลิยะโลบะโนตะวุฒิธนะมาบาบ่าวเนาะเอ้อสิอะตรุบาติบาเปียมาโนนิเมนิเมบ่กว่านิเมเป็นนิ้วโลมะเนี่ยเปียโนโนเมียวบ่ก้องกายมาเนี่ยนะโลตองโตมะจา นี่ไม่เป็นนิ้วเลยหรอโตมิวบาเลยหรอโตมิวลักษณะนี้ไหมบ่าวบ้านี่ไหมย่อยามะโอ้บาลีเนี่ยตัวไหนเออเนาะเนาะสุรัตตมีนี่ไหมโซตัตตมีนี่ไหมอะไรนี่ไม่ก็นี่ไม่นับยาด้วยนะก็ตัตตมีนี่ไม่โกเลยกว่าจ้าล่ะเราเอาไปปรานี่ไม่รู้เปล่าเนาะสุรัตตมีนี่ไหม ปาฑานะเนี่ยก็อปาฑานิเมฆก็เปล่าปาฑานิเมฆเราบ่ว่านิเมฆเนี่ยดูๆจ้ะล่ะตัตตมีนิเมฆก็ปรานิเมฆ
နော်ရေတော့နိမိတ်ဖတ်တော့နမိတ်ခေါ်တာဘောတော့လာရေအပါဒံနိမိတ်ကိုတော့ဘုဗာနိမိတ်ပြောရမလားဟေ့လက္ခဏာနိမိတ်ဆိုတာတတ္တိကိုတော်ပေးတဲ့နိမိတ်ရလားဘောပါမလားဟေ့လက္ခဏာနိမိတ်ဘယ်နှမျိုးသုံးမျိုးမှတ်တာကဲဆိုတဲ့တတ္တိနိမိတ်တတ္တိနိမိတ်အပါဒံနိမိတ်လက္ခဏာနိမိတ်တို့ပြောပေါ့မြန်မာနဲ့ဆိုတော့ပရနမိတ်ပုဗ္ဗနိမိတ်လက္ခဏာနိမိတ်ပေါ့ကွာဟိုကတော့နော်ကဲတော့ကြည်နိမိတ်နဲ့ပြတွေ့တယ်မြပရနိမိတ်မှလေတရေနောဒရာကြောင့်နော်အဲ့ဒါလို့နိမိတ်အနက်တွေ့ရင်ဗာနိမိတ်မှပရနိမိတ်အေးမာလို့ပင်စမီအနက်တွေ့ရင်ဗာနိမိတ်မှပရနိမိတ်တော်လို့ပင်တော်လို့အနက်တွေ့ရင်ဗာနိမိတ်မှပရအဲ့လိုလက္ခဏာနိမိတ်ဆိုရင်တော့နှစ်ချက်တင်ရာယူရှိနောက်ရလားနှစ်ချက်တင်ရာယူရကပရနိမိတ်လည်းဖြစ်နိုင်တယ်ပုဗ္ဗနိမိတ်လည်းဖြစ်နိုင်တယ်မှတ်ခဲ့နော်ဒီလက္ခဏာနိမိတ်ဆိုရင်မင်းတို့ပရနိမိတ်ပရနိမိတ်နဲ့ပုဗ္ဗနိမိတ်နော်နှစ်မျိုးနော်တင်ရာယူရမှာနှစ်ခုဖြစ်မှာပေါ့ကြားရတယ်အဲ့ဒါမှတ်ခဲ့ကဲအဲ့တော့ပြေခုအမဆိုတော့ဗာနိမိတ်ပုဗ္ဗနိမိတ်အေးပုဗ္ဗနိမိတ်ပြောပါတယ်ကွာကြားလားအဲ့ဒါမှတ်ခဲ့တော့ဟမ်ကြပြီနော်ကဲကောမလားဧကပရာလားကိုတို့ပြီးပြီလားဟမ်ဘလို့ပါသေးဘူးကဲလို့ဆိုလိုက်ပါဆိုဟာပို့ပါဧကပရာဧကပရာသာတိရှိတော်ဗာတိဘုံနဲ့ဘာယုတ်တရေတော်တာနေခွဲဝေတိတိုင်းတော်ဤတို့ဒီငါအကြည့်ဥဒရာငါဘယ်နာထားငါဘယ်နာထားဒီတိုင်းနာငါဘယ်နာထားဘာဘယ်ရောက်တော့မနေ့ကဩဟုတ်ပြီပြီဟုတ်ပြီဟုတ်ပြီအဲဒါလေးနဲ့ကြည့်ပြောမှာလွယ်အောင်နဲ့လွယ်တာလေးနဲ့ကြည့်ရပြည့်ရပြီလားဟေ့အဲဘယ်နဲ့ပုတ်တယ်တော့ဟာဘောခွဲပြီလားခုနကပုတ်ပြီးဟုတ်ပြီခဲ့ပြီးသွားဧကပရာမိပြီနော်ဧကပရာစသည်ရှိတော့လိုက်ပြီးပုတ်နဲ့လိုက်တော့ကဲလိုက်ကဲဧကပရာတော့ကဲခုနသုံးပုတ်နော်ကဲလိုက်ပုတ်လိုက်တော့ကြည့်အောင်ပါမို့လားဗျာဘာကြည့်ရမလဲလိုက်ပုတ်လိုက်တော့ဒီကတပုတ်နှစ်ပုတ်ရှိတယ်ဆိုတော့သုံးပုတ်ရှိတာအတိပါပြီလေအဲလိုက်ပုတ်ဘယ်နှစ်ပုတ်ရလိုက်တော့ဘယ်နှစ်တော့ရကြည့်အောင်ပါကွာစည်းအောင်ပါကြားလိုက်မင်းတို့ကဲလုံးစံစတော်ကြီးလိုကတော့ကဲဘာထည့်ပြီးတော့ဘာမပြီးတပေကံစတော်ကြီးကနော်အတရူပါဒူတော်သူတည်ရှိဒီမဟုတ်တော်ရှိတရာမှဒါပြီးသွားပြီနော်တော့နောက်ပြီးတော့တရာဒီပြီးသွားရဝါချိုးဝါပြီးတာတွေ့တာကြီးအေးလောဘံကြည့်ရောလောဘံလိုက်တာပေါ့နော်တရာတိလောဘံကလောဘံတပုတ်ပဲသူ့လိုလိုက်တာကွာကြာလာပြီနော်လောဘံတပုတ်တည်းလိုက်လာလောဘံကြည့်ခြင်းတို့အဲ့တော့စရောတပြေကံစရောပြားကြီးပေးတဲ့ပုံကတော့အဲလိုက်ပုတ်ဗန္နပုတ်လောဘံတပုတ်တည်းရဲ့လောဘံတပုတ်တည်းလိုက်တာဗျာကြာလာပြီအဲအကြောင်းတုတ်ကလည်းဗန္နတုတ်တက်တုတ်တည်းပေါ့ကွာအဲ့ဒီတရာတိလောဘံတက်တုတ်တည်းရဲ့ကြာလာပြီသဘောကြမလို့လိုက်အဲ့ဒါကြောင့်တရေကံသရောပြားကြီးပေးတဲ့အနည်းဆိုရင်လိုက်ဖို့ဗန္နပုတ်ဗန္နပုတ်တပုတ်ထဲပြောကြလာကြီးလိုက်တော့လည်းပဲအေးတသုံးတဲ့ပဲပြောရတယ်သဘောကြပြီနော်ကြိုးစားကြဒါပေမဲ့ငါတို့ဟုတ်တိကြည့်ရမှာကွာကြလာကြီးနော်ဟုတ်တိကြည့်ကြတန်းဟုတ်တိကြည့်လိုက်တော့ဗာလေးပူလာတော့ဟေ့ဟုတ်တိဖို့မကွာမင်းတို့ပင်နေတာဆိုပြီးလာဒိဗေယားဆိုပြီးလာခုနဆိုပြီးကြအောင်ဟုတ်တိသွားတော့မှာမဟုတ်လားတော့ပြီးသွားတော့ဟုတ်တီသွားမှာပေါ့ကွာနော်ခုနကအတော့နဲ့ပတ်တယ်လို့ဆုံးရလားဆုံးပါပါကဲဆိုရင်ကဲဟုတ်တီပြလို့တရမဇာတိမိတ်နော်ကဲဆိုလိုက်မင်းတို့ကတရမအတရူပါဇာတော့ဝဲကြသည်တရမအတရူပါဇာတော့ဝဲကြသည်တုတ်တတ်တာဇာတိဝိမရတိဟုတ်တီဟုတော့ဝဲကြသည်အညီဒုရောဒုရီမောတော်ရှင်တရမသာဝေတော်ကရာတိခြေချင်းတို့ခြေချင်းတို့ရောက်ပြီတော့ရောက်ပြီတော့တပည့်များကိုပြန်လာတော့ကြောင့်ဘုရားရှင်ပါသည်ချိုးတယ်လည်းတဲ့ပေါ်လာရင်ဒီဘောပေါ့မလားကဲတုတ်ပန်နုတုတ်ပန်နုတော့ဘုရားရှင်ပါသည်ဘုရားတော်ဟိုဒီဘယ်နှမျိုးဘာတွေတော့ဟောဒီတုတ်ပုတ်ရှိတဲ့တုတ်ပုတ်တွေနော်ဘဝတပုတ်ပရောတပုတ်အတရူပါတပုတ်မပြောခဲ့ဘူးလားအေးအဲ့ဒါလို့တုတ်မှာရှိတဲ့ပုတ်တွေကိုဖွင့်နေဟုတ်ဒီကိုတော့တုတ်ပန်
ောတိလို့တော့ဒီပြောရတယ်နော်တော့မရှိဘဲနဲ့ရှင်းတော့ကလိုက်ဖို့ရင်သာမဏေရှင်းတော့မှလည်းမရှိဘူးနော်ဒီတော့မှလည်းမရှိဘဲနဲ့ဖို့ရင်သာမဏေထဲ့ဖို့လားရှင်းရလဲရှင်းရလဲမရှိဘူးကြလားရှင်းရတော့မှလည်းလိုက်စရာမရှိဘူးဒီတော့မှလည်းမရှိဘဲနဲ့ဖွင့်တာတော့လည်းမရှိဘူးလားအဲ့လိုဖို့ရင်ဘာလို့ဒီတော့သာမဏေကြည့်ကြည့်ကြသူကကြည့်ကြသူကသရမာအနုရဏောတိလို့ဟဲ့အနုရဏောတိဒီဘောကွာလိုက်လာတာဘယ်ရတော့ဟဲ့တရာတရေလောဘံတွေ့လားဟဲ့အဲ့ဒါပဲကွာလိုက်လာတာဓမ္မကဲအတရူပဘောဘောဘောလားဟဲ့နားတော်ငါနဲ့ပြေးပြောင်းမယ်ကွာငါနဲ့ပြေးပြောင်းဟမ်ကဲလို့ပြေးလိုက်တာမင်းတို့ကနော်သူရဲ့ live book live တော့တင်ရှာတော့ပြေးလိုက်မြကြလိုက်အတရူပါဒူသောသူတိရှိတိမဟုတ်သောနော်ဒူသောသူတိရှိတိမဟုတ်သောတရမတရမဟိုတွေ့လားကဲအတရူပါနော်ဗာလိထဲလိုက်မယ်တရမဟိုတရမတရမဟလို့ကြားလားထဲရရှင်းမလားဟဲ့အဲ့လိုဆိုတော့အဲ့ဒီရှေ့ရတော့မှာပါတဲ့ရှေ့ရတော့မှာရှိခဲ့တယ်နော်အဲ့အဲ့တော့ရှေ့ရနိမိတ်ဆိုတော့တရေကိုပေါ်กว่าအကြလားဟဲ့ဒုတရေကိုပဲတရမာလို့ပြင်းလိုက်လိုက်တယ်ပြောရမှာပေါ့နော်ပြောဟဲ့ဘယ်သူကိုဘယ်လိုပြင်းဘယ်လိုပြင်းလိုက်တာလဲတော့ဟဲ့အဲ့လိုတော့ live ပုံဗန္နပို့ရပြီတော့တပုတ်လို့ပါဟာတပုတ်စီရတယ်လက်ချိုးထားလိုက်ပုတ်ဘဏ္ဍပုတ်ရာလိုက်တုတ်ဘဏ္ဍတုတ်ရာတတုတ်ရှိရနော်ဟုတ်ပြီကဲပရောသုဒ္ဓောဝိတုတ်ဖို့နာမြွလာကဲဟုတ်ပြီကဲဟုတ်ပြီကဲတရောနုရဏောဝိတွေ့လာမယ်တရံတရတို့သည်လောဘခြင်းချင်းတို့ဒီမှာလည်းတရောတရသည်ဧကုန်းနဲ့မောလာဟိရှစ်တုတ်ကတရာကိုဘယ်လိုပြင်လိုက်တော့ဟိရှိဘုံမှာပါတဲ့တရားဆိုရယ်ဘုဟုတ်ကိုတရောလို့ဧကုန်းနဲ့ပြန်လိုက်ပါသည်ရဲ့မလားဟဲ့အဲ့လိုဆိုတော့တရောဒီဘာဘုံဒီအနုဒနာဘုံဒီအဲ့တော့ကဲလိုက်ပုတ်ဗန္နပုတ်ရပြီတော့ဘာနဲ့ဘာနဲ့တော့ဘာနဲ့တော့ရှင်းမလားဟဲ့အဲ့ဒါကြည့်ပြီးတော့ပြန်ပေးလိုက်ကြအောင်ဆိုအတရူပါဟမ်ဒူတော်သူတိရှိသည်မဟုတ်တော့တရမာတရမာဟုတ်ดิကြည့်ပေးရပြီလားဟုတ်ดิကြည့်ပြီးတော့အဲ့လိုတုပ်ကိုပေးရရတယ်အဲကြောင့်ပရောနောက်ပြေတော့ပေးလိုက်ဟဲ့ကဲတရာဟုတရောပြင်လိုက်မယ်တရောတရာသည်ရပြီလားဟဲ့ပရောနောက်ပြေတော့တရောတရာသည်ဒါပဲကဲလောမှန်ကြည့်ပါဦးดิတော့ရှင်တို့ကမလိုက်ဘူးလားအေးလိုက်ရောလိုက်လာတယ်ပုဗ္ဗနပုဘာရဲ့ဘာပါไลบุบันนะบุธัมโมไลตุบันนะโตธัมโมปัพพอดิปะโลนะนะวิทาวิเทพนาปัคคิปนาโหล่ะเหวาปัคคิปนาตะดาโอธัมโมเลยดอกยันด้วยวาปรโลตุไม่อยู่ล่ะชั่วไอ้ชั่วเนี่ยโหล่ะเหวาปัคคิปนาโอธัมโมเอ้อตรตุงเกตุดาอุริยะบันนะบุธัมโมธัมโมตุพนากะธัมโมအတရူပါတဘောပရောတဘောဝါရဘောအေသုဒ္ဓဝတိဗန္နဘောအနုဝတ္တနာဝတိဗန္နဘောဟုတ်လားဟဲ့ဒီကဟုတ်ပါလားဟဲ့ဟုတ်ပါပါဟုတ်သဘောပေါက်မသွားဘူးလားထဲ့တာကဘောအေလိုက်တာလိုက်တာပြီလိုက်တာကဘောအေအဲ့လိုမြင်မသွားဘူးလားကဲအကြောင်းကဲလိုက်ဘောလိုက်တော့ပြောလိုက်တော့ကဘောတတုတဲ့ပြီးမသွားဘူးလားအဲ့ဒါပဲဧကပရာအာကြည့်ပေးတာပါကွာကြလားလိုက်ပုတ်လိုက်တို့တင်မြင်မလားကဲအဲ့တော့မင်းတို့အဲ့ဒီဟုတ်ဒီကိုကြည့်ပြီးတော့ကဲတုတ်ကိုပြန်ပြီးညစမ်းငါ့ကိုနော်ကဲလိုက်ပုတ်လိုက်တို့ကဲဆိုလိုက်စမ်းဇုအတရူပါအတရူပါဒုသာတိရှိမောသောတရမဝါသောတဘောနီယာတိမဟုတ်လားကဲမဲကဲပိုင်မလားဟေအဲ့လိုပြေးမှသာလင်းပါရမှာတော့ဝိတေ
Kari kari ani beda widi so. Kari kari ani beda widi pasewe kari de kari di dato. Iwe meso. Iwe meso di seno ma kari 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 de kari de kari ya mama widi de. Kelo kwe kari. Bravo. Hoglai. No. Beho maru kwa do me la te de dan pyo yin ni taro bo kwa yo. ตรอบยอฮะตรอบยอเฮงะรุไล่ปุไล่ตุเนี่ยญีออมเป้เมซวนกาลีตรอบตรอบโบกว่าจะไล่ตรอบตรอบนอกพี่ตรอบตรอบตระอดีตรอบดูว่าปรานะปรานะจะวิเตตยากะปรานะจะจะวิเตตยาพี่เตบารุเฮตรอบตรอบเวบาพี่ว่ามารุเฮกาลีรู้ပြောว่าเลยจ้ะล่ะครับเอลุตรอบปรอว่าบาพี่ตัวมารุเฮวิเตตนากาลียะวิเตตนาไม่ต้องพูดดิบาเรโรเฮกาลียะวิเตตนา โยฮะบรอดีบาเรโรเฮอะริยะวิเตตนาโหจะไม่ต้องอุไลเฮโหบีแกเอตรอกาลียะไม่จําอุไลเฮอ๋อโหบีแกกาลียะบิรกาลีกาลียะตัวกาลียะกะโลกะดาดุโนเอบาจําตัวเฮเอเฮโหบไลโหนี้ไม่จําอะตรุมาดุตอตุติสิติมุโตโหไลตระมาตระมาตรอแกเอตร นี่ไม่เปียวให้ดูโหดรามาไอ้ดรามานี่ไม่เปียวกว่าจ๊ะล่ะเอ้แกตรงอยู่เนี่ยบานี่ไม่ดูโหดรามาเอ้ตรงไม่ตรงอยู่ล่ะบ่บานี่ไม่เปียวกว่าเฮ้ยล่ะเอ้ชิ่งอยู่กว่าเอ้ตรบาเตรโหดรามาไม่แท้ได้กูล่ะอะตรุบาดูตอตุติสิติมุโตสิตระดรามาตระมาตรอะดรามากาบ่รู้เฮ้โตบานี่ไม่เปียวอะตรุบาดีบาเรโหดตอตรอ นี่ไม่เยวิเดตนากงยอบกว่าใช่มั้ยเอ้อล่ะပြောတာဗျအဲ့တော့ပြီးပြီเนาะအဲ့ဒါဖွဲ့ခိုင်းတာပါกว่ากงသွားပြီเนาะจูดาจ้ะတော့ไม่ลุจ๋าတော့เนาะแกပြီးပြီမို့လားပြီးရင်မလုပ်จ๋าမလို့ยกด้วยတော့มาမို့လားဗျမလုပ်จ๋าမယ်ဒီยกด้วยအောင်กว่าจ้ะล่ะยกด้วยจ้ะอืม ဒီလိုရုပ်တော်တော်မှာကိုပြီပြီနော်ဟုတ်ဒီခုနဆိုပြီမို့လားသာသနာကျန်ဆက်ဟမ်ဟောသာသနာကျန်ကဲလို့ဆိုသာသနာစာစာမင်းငါထဲ့တဲ့အတိုင်းဆိုဟုတ်ဒီကြည့်တာကွာစာဟုတ်ဒီကြည့်တာသရမာဘာမောင်းနေပြီတော့ကြောင့်သဘောတိနာဘာတယ်ဘဝတိကဘာတိုင်းကရိယာသရအတုဘာဘာတော်ရင်နေပြီတော့ကြောင့်သရမာလိုက်ဒုလိကနာဝိတေကနာသရမာဘာဒုလိကနာဝိတေကြာယပရမဘာတဲ့ကွာဘာတဲ့များဆိုများဆိုမေးကြည့်တဲ့အတုဘာ
ဒီတိုင်းမှာပြည့်ပြည့်စုံပြတူတန်းအာတုပါမတော်ရေနမိတော်တော်မယ်ကြီးလေဗုဒ္ဓကြီးဆိုဆိုတွေ့လာခဲ့တရမတရမဘရောနောဖြစ်တော်မူလားတွေ့လားမင်းတုတ်ဆိုတာလားအေးတုတ်တိုင်းရေဆိုတုတ်တိုင်းဆိုဝါစာဆိုပါဟုတ်လားဟေးဝါအချို့ဆိုတော့ဆိုလားဆိုဝါသနာကဝိကပဏ္ဍသောရကနိဗ္ဗာန်ပို့လို့ဆိုဆိုဝါသနာကဝိကပဏ္ဍသောရကနိဗ္ဗာန်ပို့ဒီဟောပြီဆိုဘရောကဘရောကတိနမိတော်ကျောင်းပဘောတိ၌ပဘောတိ၌ပဘောဘာအပါတေဟောပြေစီဒီဘဆိုတာအချက်ကရိယာဝါစကားဒီဟောတာဥဒ္ဒကရဘဝတိကဒုဗဒဟောတာအချက်ကရိယာဝါစကားဒီဟောပြီလားခဲ့ဟေးနောက်လောဘံစေလားခဲ့အတုပါဆိုအတုပါအတုပါကမောင်ရဲ့နမိတော်ကျောင်းဟိုကြီးတယ်မာတယ်ကုနာငါထဲ့တိုင်းမပေးဘူးနဲ့နှက်ခါတော့မယ်ဆိုအတုရူပါအတုရူပါကတော့ယေနမိတော်ကျောင်းဟုတ်ပြီဂရမ၌ဂရမ၌သောဠိကနာဝိရိယနာဂရမကသောဠိကနာဝိရိယမဟုတ်လားဆိုဂရမကဂရမကတော့မဂရမကမောင်ယေနမိတော်ကျောင်းမနောက်ဆိုနောက်တရဘရော၌ဘရော၌ပါရဘောကပါရဏီပါရဏီပါရဏီမိပါရဏီမိပါရဏီပါရဏီဆိုပါရဏီလောဘံသောဗံကတို့ဣနမိတော်ကြောင့်ဘဝတိ၌ဘဝပါတဲ့အောပြေတိဘဆိုတာအချက်ကရိယာဝါစကားဒီမောတောက်တောက်ကဘဝတိကဒုက္ခမောတောအချက်ကရိယာဝါစကားဒီမဟုတ်လားလို့ဘောပါဗလားအဖြည့်စုဝါဒရာကဝါဒရာကဥဒ္ဒနာသောဒာနိဘောတိပရောကတို့ဣနမိတော်ကြောင့်ဒီမောတာပရောကပရောကဒီဣနမိတော်ကြောင့်ဘဝတိ၌ငါခုနပြီးတော့မင်းတို့ကြာတာမမြေးပဲနဲ့မေးတယ်ငါမပေးလိုက်ဘူးလားခုနဝိသေသနာနိမိတ်တွေခက်လာကာရီကာရီကဆိုအောင်ငါမပေးလိုက်ဘူးလားပြန်ပေးစမ်းပြန်ပေးစမ်းဆိုအတ္တရူပါဆိုအတ္တရူပါအတ္တရူပါသုဒ္ဓရူ
ထဲ့ပေးပါတော့အာတရုပါဒရမသာမာပုကြီးပါဟိုက်တော့ဆိုသွားတရုပါကဆိုအာတရုပါကဒိုနေဒီတော့ကြောင့်ဒရမ၌ဒရမတရမှလို့ပြောလာကြံမှပြတော့နောက်သို့ဒရမကဒရမကမောဝိနေတောကြောင့်ပြတော့နိုင်အပါဒံပြတော့ပါအပါဒံဒီပြတော့နောက်ဖြစ်တော့ဟုတ်လားယေနောက်ဖြစ်တော့တော့မှမကြဘူးလားသို့ပြတော့ကပြတော့ပါမောဝိနေတောကြောင့်ပြတော့နိုင်ဒုမာရိကနာဝိဒေနာပြတော့ပါဒုမာရိကနာဝိဒေနာပြတော့တရတီဟုတ်လားယေရောက်သို့ပြတော့ပါဒီနေတောကြောင့်ပြတော့ဒီနိုင်လောဘကြီးခြင်းတို့ရောက်ဆိုလောဘကဝါဒရာကဒါပါကွာရပါလားဝါဒရာနော်အများကြီးကွာကြလားဝါနဲ့လျော့လိုက်ဝါအချို့လွယ်လွယ်ပြောလိုက်တာနော်ယူလဲပြတာထားတော့မင်းတို့ကယူကငါယူရောလားဝိကပ္ပဏပြန်ချက်ကဲရှုပ်ဒါတိလျှောက်လို့ကြာမှာလို့ကဲပြီးသွားပြီကွာနော်ဘာပြီးသွားတုတ်ကုန်ပြီးသွားပြီကွာဘာတိပြီးသွားရောတုတ်ကုန်ပြီးသွားတယ်အေးတုတ်ကုန်ပြီးပြောရတယ်အောက်ကဘာသွားတော့မှာတော့တုံးတွေပုံစံအောက်ပါပဲပုံစံပြီးတော့ရုပ်တွေပေါ့ကွာကြာလိုက်အေးပုံစံပြီးတော့ဘာတော့အော်ရုပ်ဘယ်ပုံစံပေါ့ကွာအောက်ကကြာလားရုပ်တော့ရုပ်တော့ကောအင်္ဂါထုတ်အောင်ပေါ့ကောမင်းအင်္ဂါကျမ်းသွားဘာကျမ်းနေရတော့အင်္ဂါထုတ်အောင်ကွာဘာထုတ်ကြအောင်မယ်ကဲအင်္ဂါထုတ်ကြအောင်တို့ကွာအင်္ဂါထုတ်မယ်အင်္ဂါထုတ်နော်အင်္ဂါထုတ်တဲ့ကဲကြည့်အင်္ဂါထုတ်လုံတဲ့မနေ့ဆောင်မှုကဆိုရန်ဂါရီဟိမိတာပိညာဝါပိညာလောယေကရောက်ကြတာလို့မေတော့ပြဆောင်ရညောင်းကာရိယေနာဣဒဝါစိတ္တတောယေကာကာရိဝိနိတေယောမေသောလိတောယေကာဒီမေဝိနိတေယောမေသောလိတောယေကာမဟုတ်လားလို့ပရမတာကဲကဲအင်္ဂါကဘုသူကြည့်တော့မာရဲတော်ဟေကာရိနာနိယေဣဝိနေယေကာရိနိမိတာဣနဝါစိတ္တတောယေကာပြောဘုသူကြည့်အင်္ဂါစိယအင်္ဂါထုတ်ပါတာတော့ကာရိနိယေအာရိနိမိတာဤနဝစေကြတော့ယင်္ဂသဘောပါဘူးလားနိမိတ်ဆိုတာဘုသူကြီးအမောကအင်္ဂါဆိုတာဘုသူကြီးထုတ်တာတော့အာရိယနိမိတ်ရဲ့ကြည့်ပြီးတော့တို့ယင်္ဂစေစေပါထုတ်ပါလို့ပြောတာကြားလားမှုကြီးတယ်မှာကဲကာရိယဘုရောဟေပြောဟေပရောပြလိုက်နောဒရာလို့လားဟေပရောနောက်တရာအတူဘရောကြည့်လိုက်တော့ဗာကြည့်ရမယ်နောက်နိုင်နောက်တရာကြည့်ကြပြီဒါပဲကွာနောက်မှာတရာကြည့်ရမှာပေါ့မှုကြည့်တယ်မှာလေပြောနောက်နိုင်ဗာကြည့်ရမယ်ဘုလူကြည့်ပြောတာတော့ဟေဘရောဆိုတဲ့ဗာကြည့်တာတော့ကာရီကိုကြည့်ပြောတာပြောဘရောကာရီကိုကြည့်ပြောတာဘောပါပလာဟေဒါပဲဘရောနောက်တရာဒီအကုန်ပေါက်ပြလိုက်တော့နော်ပေါင်းလာပြလိုက်တော့အဲဒါကြောင့်ပရောကြည့်လိုက်တော့ဒါတပြေကံစရောဘုရားကြီးတိုင်းပေါ့နော်ပရောနောက်ဖြစ်တော့တရာဒီဆိုတာကာဒီပဲဟုတ်လားအေးဒါကြောင့်ပရောဆိုတဲ့ကာဒီကြည့်ပြောအင်္ဂါပြောနောက်မှတရာရှိရမယ်အေးနောက်မှနောက်မှတရာရှိရမယ်တဲ့ကဲနောက်ဘာကြည့်ရမလဲနိမိတ်ကိုနိမိတ်ကဘယ်သူတော့ဟဲ့အတရူပါလို့လားဟဲ့အတရူပတူတော်သူတိရှိသည်မဟုတ်တော်ရှိတရာမှာပြောလားပြောရေးရှိရသူသူဟာကအဲ့ဒါကဟိုဟိုဘာတော့နိမိတ်ဘာရန်နိမိတ်မလို့ကြလားပင်စမီနိမိတ်မို့လို့နော်မှားပေးကြတာအဲ့တော့ရှိမှာပါရှိရမှန်အေးဟုတ်ပြီရှိရလဲတရာရှိရမယ်ကြလားရှိလဲရှိရလဲတရာရှိရဘယ်လိုတရာအရုံဆိုတော့အေးသူတိမလူတဲ့တရာကြလားရေမှတ်ခဲ့နော်ပါကြည့်ရမယ်သူတိမတူတာတရလည်းပဲတို့ဘလို့တရတို့အေးသူတိမတူပါဘူးတဲ့နော်ကဲဒါလေးဥဒေသနာလေးတရမတူပါဘူးအဲ့တော့မတူမရမှာနော်တူရင်မရဘူးမနေ့ကကြည်တဲ့တရလေးလောပန်တော့
ယတိန္ဒရိယာနိယတဣန္ဒရိယာနိဟောနုယတမဘာဒရလို့အတရနောကဣန္ဒရိယာကဣတရနုကဲလို့တို့ဒီနေရာမှာဟိုနုသရူပနဲ့အသရူပပြောမှနားလည်မှာကြလားဘာပြောကြမလဲသရူပသရူပသရူပမပြောဘဲနဲ့ရတော့တို့နားမနေတော့ဘူးကြလားအဲ့တော့တို့ကဲလို့တန်းသရူပသရူပပြောကြအောင်လို့ကွာနော်ကဲလို့သရူပသရူပပြောနော်ဟမ်နားထောင်ကွာဖက်တယ်ဗျဒီတော့ကနော်ဒီရုပ်သွန်တန်တန်မလူတဲ့ရှင်းတရာမှနောက်ပြည့်တဲ့နော်ဒီနောက်ကတရာကိုချိန်မှာကြားလားကြီးရှင်းတော့နောက်ပြည့်တဲ့တရာကိုချိန်မှာနော်အဲ့တော့ကြည့်တာသရူပအသရူပမှာလဲနော်အဘုံနဲ့သရူပကိုပြောဟေအဘုံနဲ့သရူပကိုအာလဲနားလာတာဘောကွာဟာတယ်မလားမင်းတို့ကလေးမို့လို့ဟုတ်လားဟေးမှတ်ခဲ့နော်ဟေးအဲ့ဒါအပြူလာတာဘယ်တော့နေတော့မှာအာနာတဝိဘယ်တော့ပြလဲပါဟမ်အာနာတဝိဟမ်ကုမာလဲနောက်မို့ကောဟုတ်လားဟေးအတန်အတ္တနတတပုရိတိဆိုတဲ့သုံးနော်ဟုတ်လားကဲဒါအဲ့ကြတော့မနနော်ဒါကဲအပြောဟုတ်လားအရေသရူပရေပြောဟေအရေသရူပရေနော်ရာမတ်သရူပလည်းတပုံနဲ့ရူပပုံပြကြလားနည်းလို့ပြောမှောက်ကွာကြလားတဆိုတာတူတာကွာပြောဟေတကတူတာကွာရူပကရုပ်ရုပ်အသွန်တန်တန်ပါပဲကြလားရုပ်အသွန်တန်တန်ရပြီလားဟေမလိုက်ကြလားကြီးလူတော့အသွန်တန်ထံပဲกว่าကြလားမှတ်ခဲ့နော်ဟုတ်ပြီနောက်တော့အဲ့တော့ဒီတော့ကခုနပြောသူတော့နဲ့မမိသေးနဲ့ကြလားရုပ်အသွန်တန်ထံမတူတဲ့ရှိတရာမှနောက်ပြတဲ့တရာကိုခြေမှာဆိုတော့ကြည်တာအဲ့တော့ဒီတော့နဲ့ရုပ်ွက်တဲ့နေရာမှာဒီရှင်းနဲ့နောက်နဲ့ရှင်းနေတဲ့တရာနှလုံးရှိရမှာမဟုတ်လားရှင်းနဲ့နောက်နဲ့ရှေ့ရတရာရှေ့တရာနဲ့နောက်တရာနော်ဒီတရာနှလုံးရှင်းမနေရဘူးလားရှင်းနေရတယ်အေးနော်တရာနှလုံးရှင်းနေတဲ့နေရာနော်အဲ့ဒီတရာနှလုံးဟာတဲ့ရုပ်သွန်တူးနေရင်တို့သရူပဖြစ်မသွားဘူးလားရုပ်သွန်တူးရင်သရူပမတူမပါတော့အသရူပညလာရေးအဲ့တော့ဒီရုပ်တွေ့တဲ့နေရာမှာရှေ့နောက်ရှင်းနေတဲ့ဒီတရာနှလုံးဟာနော်ရုပ်သွန်တန်ထန်တူးနေရင်သရူပသရဖြစ်နေတယ်ကြားလားအဲ့ဒါလိုသရူပသရဖြစ်နေရင်ဒီသုံးနဲ့မချေနိုင်ဘူးလို့ပြောရမှာနော်ကဲသဘောပါဆိုရင်ပြီးမှအမင်းတို့သရူပကိုပြောပြမှာနော်ဒီသရူပသရူပပြောမှရမှာကဲထားလိုက်ဆိုကြပါတော့ကဲအာနဲ့အာကရုပ်သွန်တန်ထန်တူးတယ်ပြောရင်အာနဲ့အာရုပ်သွန်တန်ထန်တူးတယ်ကြားမှာကဲနော်ဟုတ်ပြီအာနဲ့အာနဲ့ကရုပ်သွန်တန်ထန်တူးတယ်အဲ့ဒါပဲသူတိတူးတယ်ပြောတာပေါ့ကွာနော်အေးဟုတ်ပြီနောက်ပြီးတော့နားတော်ခဏလေးနော်ရွတ်ဆိုတာလည်းတူတာပေါ့ကွာအကြလာရေအာအာဆိုတော့နည်းနည်းအတူရှိပဲကွဲတာကြလာရေတော့သူဘာထန်နေလို့အရန်တို့ဘာထန်တို့ကောပင်စားအာအာအဲ့ဒါမုတ်တစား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 ဟောကန်တစားဟောပိုင်မှာအဟမ်းပိုင်မှာငါနဲ့ပိုင်ငါမိကူမှာမုတ်တစားထင်နေတာဗျဘယ်လဲမောင်ငါဘာထင်နေလဲเนี่ยไปละนะงะเนตาวะไอ้หุบไปนี่มันไปมางาโอ๋พี่สุเมฆโหฮะหอกล่ะกันตะสะมุฑตะสะไม่รู้ล่ะอ้าวเป็นซะฮะกันตะสะอ๋อดันตะสะอ๋อไอ้หุบๆๆโหบิโหบิยาดาเม็ดๆฮะเอ้อตัวน่ะดออะเนี่ยอะโนโดยุบตันตันไม่รู้ล่ะรู้เด้โนยุสุยุสุยุสุเด้อันนั้นแหละรู้เด้จ้ะล่ะบาเบ้บาเบ้กวยดาโดအဲ့အတူရှင်နည်းနည်းပဲကြွတာဒါမှမပြောပါတော့ဘူးကြလားဘောပေါတယ်နော်အဲ့ဒါမှတ်တယ်အဲ့တော့အနဲ့အကြတော့ကဲပြောစရာတောင်လိုသေးလားမလိုဘူးကွာအာအချင်းညာလူတာပေါ်ကွာကြလားဘောပေါတယ်နော်အနဲ့အချင်းလူကပြောစရာမလိုဘူးကြလားရှေ့အနောက်ကကြလားအေးဘောပေါတယ်နော်လောဤနဲ့ဤလဲအဲ့လိုပဲမတူဘူးလားဤနဲ့ဦးလဲရုပ်သွန်းတူတယ်ကြလားရေဘောပေါမလားရေအဲ့တော့ဤချင်းပြောစရာမလိုဘူးကြလားဤချင်းလည်းပြောစရာမလိုကြာအာအရင်ကြလာရေဟုတ်တာပေါ့ကွာနော်ကဲဥနဲ့ဥလဲပဲခုနပြောတယ်ရုပ်သွန်တန်တန်မတူးလားတူပါဗျာတူတာပေါ့ဥဦးချင်းဥဦးချင်းနော်ပြောကြမလို့ဘူးလေကြလာရေသဘောပါမလားရေအဲ့ဒါမှအဲ့လိုဆိုတော့အေးအေးချင်းဟောတရရှိလုံးပြောရမှာပေါ့နော်
တရားဆိုတော့အေးအေးအချင်းအော်အော်အချင်းကလည်းသူတို့ပါပဲကြားလားအေးအချင်းလည်းတူးမနေဘူးလားတူးတာပေါ့ကွာအော်အော်ချင်းလည်းပဲသူတို့ပါသဘောပါပလားဟေးမှတ်ခဲ့တော့နော်အေးဒါတော့ဟိုတို့ဘာသာတရားသရွေးတိုင်းတာငါပြောလွယ်အောင်ပြောတာနော်အဲ့တော့ကဲနားလေပြီကွာအချုပ်ပြောမှပြောမယ်ဆိုရင်နားထောင်နော်နော်အာအာဒီသူတို့ပါနော်ပြောဟေးအာအာဒီသရူပအာနဲ့အတူတယ်ကြာလားအဲ့တော့သရူပအာရဲ့သရူပကအာပေါ့ကွာကြာလားရေအာရဲ့သရူပလည်းအာပဲဒါမှတော့ကြာလားအာချင်းနဲ့တူတာပါပဲကြာလားရေပြောမယ်ဆိုတော့အာရဲ့သရူပဆိုအာနဲ့အာပြောရေအာတို့ပြောရမှာပေါ့နော်ဟေးမဟုတ်လားတော့ပေါ့တော့နော်အဲ့ဒါမှတ်တာအဲ့တော့ပြန်ပြောကြဆိုအာအာကသရူပနှလုံးကွာပြောရေအာအာသရူပနှလုံးအဲ့တော့အာအာနဲ့မတူတာတရရှိလုံးကဘယ်နှလုံးကြံမလို့6လုံးပေါ့กว่าอีเยอีเยอุเยอูเยเอเยออเยไอ้นี่6ลุงนี่อะอะเยอะตรุบาดิตบบ่ป่ะล่ะเปียนပြောมั้ยอะอะเนี่ยอะดิตรุบาจ้ะล่ะเฮ้ยเอ้ยมักแค่รอเนาะอะอะจริงๆตรุบาเว้ยกว่าจ้ะล่ะเฮ้ยอะอะอะเนี่ยอะอะเนี่ยอะอะเนี่ยอะเนาะอะอะเอ้าตรุบาเอ้าตรอะอะเนี่ยมาดูดาบะเนลุงเอ้อีเยอีเยกูเยกูเยเอเยออเยตบบ่าวล่ะเอตรออะอานออีเยอีเยอูเยอูเยเอเยออเยไอ้จองลงนี่อะตรุบะโหลมันจ่ะล่ะเออะอานองอะตรุบะเบนะโล6โลมัดเกตบบ่าวล่ะเอไอ้ห่ามัดอะอานองอะตรุบะเบนะโลပြောပါလေတော့ဟေးအမေကဘာပဲသူအာအနောင်အတရုပပြောဘယ်လိုဒီမှတ်ခဲ့တော့နော်တရုပလူတာအတရုပမလူတာအဲ့တော့ကဲအီအီကတရုပမို့လားအီအီချင်းအီနဲ့အီရောနော်လူလူပဲပါတာတိတာကဲအီအီနောင်ကြတော့ကဲအတရုပဘယ်နှလုံးရှိမဲအာရဲ့အာရဲ့ဥရဲ့ဥရဲ့အေးရဲ့အောရဲ့အဲ့ဒီ၆လုံးဒီအတရူပါကွာနော်အာအနောင်၆လုံးအီအီနောင်လဲ၆လုံးအေးသဘောပါမလားဟေးအီအီနောင်၆လုံးပြောဟေးအာအာဥဥအေးအောအဲ့ဒါအီအီနောင်၆လုံးကြားလားဟေးကဲဥဥမို့လားဟေးဥနဲ့ဥကတရူပါကိုကြားလားဟေးအေးဥနဲ့ဥဥချင်းနဲ့တူတူပဲနော်ဥရဲ့ဒါတရူပါလေးပေါ့အဲ့တော့ကဲအဲ့ဒီဥဥနောင်အတရုပဘယ်နှလုံး6လုံးပေါ့ကွာအာအာအီအီအေအောအဲ့ဒါမှတ်ခဲ့တော့နော်ဟုတ်ပြီအဲ့တော့အေးနောင်မကြံဘူးလားဟေးဟောအေးနော်ခုနအေးအေးချင်းမတရုပဘူးကွာကြားလားဟေးအဲ့လိုဆိုတော့အေးနောင်ဘယ်နှလုံးကြံမဲခုနလုံးအေးမှတ်ခဲ့နော်အေးနောင်ကြတော့အာရဲ့အာရဲ့အီရဲ့အီရဲ့ဥရဲ့ဥရဲ့อ๋อเยเบนะลุงเฮ้คนะลุงเปาะเฮ้คนะลุงกว่าเอ๋หนองเบนะลุงคนะลุงคนะลุงอยู่ว่ะดิจ้ะล่ะดิมักแก่รอเนาะเอราหมัดดามักล่ะเฮ้เอ๋ๆจริงมั้ยตรุบะไปสิล่ะโหกว่าจ้ะล่ะเออจันเนี่ยคนะลุงอ่ะไม่ดูผู้บ่กว่าจ้ะล่ะเอ้ตรอเบนะลุงคนะลุงหลุมัดจ้ะล่ะเฮ้แกอ้อๆจริงมั้ยตรุบะอยู่ออกมาโหกว่าเนาะเอ้ตรออ้อหนองเบนะลุงอะตรุบะเบนะลุงคนะลุงเมอาเยอาเยอีเยอีเยอูเยอูเยเอเอเยโอมบาวุไม่ใช่แล้วยัดด้วยบะนะลุงบะนะลุงตบบ่มาล่ะอีเอ้อล่ะเบกว่าเนาะแกเปลี่ยนพี่รอลุเปลี่ยนลุจองอะอานองอะตรุบะบะนะลุงชาวลุงบาลุงฮะอีเยอีเยอูเยอูเยเอเยโอเยจำแม่อ่านอนมัดตาจาวลุงมาสักกูเนี่ยมัดตาหมดบลาตาเอาอยู่ได้หมดเมยซอกนี่โนบ้าตาตรงเนี่ยเปียวอ่านอนอัตรุบะบะนะลุงจาวลุงเปียวอีเยอีเยอูเยอูเยอีเยโอเยโหบีอีอีนอนอัตรุบะบะนะลุงจาวลุงสีหะอาอูอูเอโอยาไปล่ะเฮอูอูนอนอัตรุบะบะนะลุงจาวลุงโหเฮနှုတ်ပေါ်กว่าจ้ะล่ะเอหนองเบนะโลอัตรุบะเบนะโลเอနှုတ်ပြောสู่อะอะอะเอเอ
ပိုင်းလာရေအိုးနောင်ဘယ်နှလုံးပြောဟာအိုးအာအီအီအူကူတေပိုင်းလာရခဲ့ဒါပါပဲကွာသဘောပေါက်တယ်နော်အဲ့ဒါမှအဲ့တော့မင်းတို့သဘောပေါက်တာရတယ်နော်အဲ့ဒါမှဒါနားလည်မှာကွာကြာလားဒါနားမလဲရင်အဲ့ဒါမလွယ်ဘူးလို့အမှနော်ဒါပြောပြီးသားလေကွာဒါကဲကဲရသွားပြီကွာနော်ကဲလို့တို့ရရင်မလားဟေ့အဲ့ဒါပဲကဲတို့ဒီတော့ရဲ့တဲ့ပြအလောက်မှတ်ထအောင်ကြလားအဲ့လို့ဆိုရင်ဒီတော့ကဒူတော့သူတိရှိသည်မဟုတ်တော့ရှိတရမဘရောနောက်ပြီးတော့တရသည်ဝါချို့လောပန်းခြေချင်းတို့ဗဘောတိရောက်ဤဟောနော်ကဲအဲ့လို့ဆိုတော့ဒူတော့သူတိရှိသည်မဟုတ်တော့ရှိတရမဆိုရင်ရှေ့ရအာရှိရင်နောက်ကဘာတွေတော့ကြံတဲ့6လုံးရှိရမှာပေါ့ကြလားရှင်းမလားဟေးအာအာနောင်သူဘယ်လုံးကြည်မာတဲ့တော့ဟေး6လုံးအေးဒါဒီတော့ကအပေါ်ဝတော့ကရှိသရာခြေမာကြလားဟေးဒီတော့ကနောက်သရာကိုခြေမာရှိတော့ကခြေသရာကိုဖြောက်ဖြက်ပစ်လိုက်တာဒီတော့ကနောက်သရာကိုဖြောက်ဖြက်ပစ်တာကြလားဟေးကဲအဲ့တော့သဘောပေါက်မလားဟေးကဲရှင်းတော့မတူပါဘူးနော်မတူဘူးမတူမှအဲ့တော့ရှိရအာအာရှိမယ်ဆိုရင်ကြလားရှိရအာအာနော်ရှိရအာအာရှိရရှိရအာအာရှိနေရမယ်အဲ့လိုရှိရင်နောက်ကဘယ်နှလုံးရှိရမှာတို့၆လုံး၆လုံး၆လုံးလို့ရှိရမှာဤရဲ့ဤရဲ့ဥရဲ့ဥရဲ့ဧရဲ့ဩရဲ့အဲ့ဒီ၆လုံးအတရုပသူတို့ခြေပြင်မှာကြာလားသဘောပေါက်လားဟင်ဟုတ်ပြီကဲရှိရဤရှိမယ်ဆိုရင်နောက်က၆လုံးအေးအာရဲ့၆လုံးပဲအာရဲ့ဥရဲ့ဥရဲ့ဧရဲ့ဩရဲ့နော်ဟင်အဲ့ဒီ၆လုံးပဲရှိရကြာလားရှိရဥဆိုရင်နောက်ကချောင်းလုံးမယ်အာရဲ့အာရဲ့ဤရဲ့ဤရဲ့အေးရဲ့အော်ရဲ့အဲ့ဒါနော်အဲရှေ့ရရှေ့တရာကအေးဆိုရင်နောက်ကအေးကိုလုံးအာရဲ့အာရဲ့ဤရဲ့ဤရဲ့ဥရဲ့ဥရဲ့အော်ရဲ့အဲ့ဒီကိုနှလုံးနော်ကဲရှေ့တရာကအော်ဆိုရင်နောက်ကနှလုံးအေးကိုလုံးမယ်အာရဲ့အာရဲ့ဤရဲ့ဤရဲ့ဥရဲ့ဥရဲ့အေးဟေးအဲ့ဒါလိုပြောတာကြလားအေးအဲ့ဒါလိုတဲ့နော်ခုနပြောတယ်ရုပ်သွန်တန်ထန်နော်မတူတဲ့ရှေတရာရဲ့နောက်ဖြစ်ခဲ့ရှေတရာမှာနောက်ဖြစ်တဲ့တရာတွေကိုဒီတော့ကခြေပြစ်မှာဖြောက်ပြင်းမယ်ဖြက်စီးပလိုက်မယ်ပြောတာနော်အေးကဲခက်တယ်ကွာပြောရတာနော်ကဲတို့ရပလားဟေးဆိုင်ကြည့်ကွာပုံစံနဲ့မှနားလည်မှာကြလာရင်နော်ဥဒါတို့ပုံစံပြလို့ရွေးစတာရောမေနော်စာတော့ကြဘူးမေရပြီနော်ကဲပုတ်ဖြတ်ပြပုတ်ဖြတ်ကြည့်အောင်လေစတာရောမေကိုသတ္တရောဣမေဟုပုံဖြာ၍သည်တို့မလားယေသတ္တရောဣမေဟုပုံဖြာ၍သည်ရင်းသောလောဟစည်းကားပြောစည်းကားဘယ်နှချက်တို့ဟာဣမေပြောတဲ့လေးချက်ကပုံဖွဲသရဏိမိမေဖွဲခြေချက်နံပါတ်၄ဘာတဲ့တော့ဟေပုံဖွဲရမယ်တဲ့ပုံခွဲချလိုက်ကြလားပုံဒီခွဲထုတ်လိုက်နံပါတ်၄ပုံခွဲပြီးတော့ဘာလုပ်ရမလဲသရဏိမိမေသရဏိမိမေနဲ့ခွဲရမယ်နံပါတ်၃ကရှိမယ်နံပါတ်၄ကကန့်မယ်လို့မဟုတ်လားဟေးအဲ့တော့ကြည့်ဟေးကြည့်ဟေးကြည့်ဟေးကဲစတ္တာရောဣမေဟုပုတ်ဖြာစတ္တာရောကရှိဖို့ဣမေကနောက်ဖို့ပိုင်မလားဟေးစတ္တာရောကရှိဖို့ဣမေကနောက်ဖို့အရင်ကပုတ်ဖြတ်လိုက်ပုတ်ခွဲလိုက်ပြီနော်အဲ့ကြတော့မှာကဲဘာလုပ်မလဲဒုတိယအဆင့်ဟာတရားနဲ့ကြီးနဲ့ခွဲမယ်ဟုတ်လားဟေးသတ္တရောကရှိဖို့ဣမေကနောက်ဖို့အဲ့တော့နောက်ကဣမေဆိုဣတရာရှိမနေဘူးလားရှိပါပြီအဲ့တော့ရှိဖို့ကသူတို့ဟေရောရောလို့ပါကန့်နေတာပြောပြီးတာပဲမူကြီးတာရှိရသူတို့ဟေကန့်ရှိမှရှိနေကန့်ရှိနေကန့်ရှိကန့်ဣရှိရကန့်နေတဲ့ပုံတွေပြောရောလေးပြူလာကြအဲ့ဒီရောကိုကဲတရားနဲ့ပြီးနေခွဲဟာနမိတ်တော့ဆိုရာဩဘောမေသောအိုင်နမန်ငွင့်ကြီးတည်ကြရမယ်ယောရောဆိုတော့ရောဆိုတော့ဘာအတရာရှိတော့ရာဩရောလို့ပြင်မလို့လားရာနောနဲ့ခွဲထုတ်လိုက်လို့ပြောချင်တာဟုတ်ဟုတ်လားရဲ့ရာနောနဲ့ခွဲထုတ်လိုက်ရာနောနဲ့ခွဲပြီးဟုတ်လားဘောပါမလားယီဩတရာနဲ့ရာပြီးခွဲလိုက်တယ်တဲ့ကြားလားယီခွဲလိုက်တော့ကဲစတ္တာရာဩလို့ပြင်မလို့လားယောဘယ်လိုဖြစ်စတ္တာရာဩရာမှာတရာဖြစ်တော့နော်အတက်လေးတတ်တာအဲ့တော့အတက်ကလေးနော်တကွန်းလေးလွှတ်တာနော်အ
အသက်ကလေးတတ်ထားလိုက်ကြလားအသက်ကလေးဘောကနော်ဒီတကွန်းလေးလွားတာနော်အဲ့ဒါအသက်လို့ခေါ်တယ်ရပြီလားဟေ့ရာကောက်မှာဘောကနော်တကွန်းလေးအသက်ကလေးနော်တတ်ထားလိုက်သားဟုတ်ပြီနော်အသက်တတ်တယ်ခေါ်တာကွာသတ္တရဩရတာဟေ့ဩရပြီလားဟေ့ဣမေလို့ပြည့်မသွားဘူးလားဟေ့ဘယ်လိုနေရရောက်သွားပြီတော့ဟေ့သတ္တရဩဣမေအဲ့ဒါဘယ်အစီရင်ပြီးသွားပြီတော့เออตระเนี่ยพี่เนี่ยกวยพี่กว่าจ๋าล่ะเฮ้ยชิมล่ะเฮ้ยเอลูกกวยพี่บ่าลงอ่ะแม่ชิมแกชิมแฉเรตกก็แล้ว2ตกสิเด้เปียชิตระฉเรตกเนี่ยนอกตระฉเรตกเอ้อแล้วดิเอ้อแล้วฉยามากะกูจิเบตระฉยามาโดนอกตระเอ้ดิปုံซันนอกตระจันปုံซันชิตระจันปုံซันหมูจ๋าล่ะอยวยเนาะฉเรเนี่ยมาอ๋อชิตระฉยามาล่ะนอกตระฉยามาล่ะดูกูติดต่อมาเนาะမနေ့ရပုံစံနေရရှိတရခြေတဲ့ပုံစံกว่าကြာလားအခုဒီတော့ပုံစံနေရနောက်တရခြေတဲ့ပုံစံဟောသဘောပေါက်တယ်နော်ဟုတ်တာပေါ့กว่าနောက်တရနော်ဤခြေမှစတ္တာရောလို့ပြည့်ဖြစ်ရမှာဟုတ်ကြာလားဒီဒါကြောင့်ရှိတရသွားခြေဘယ်အောစတ္တာရောဖြစ်မှာကြာလားဒီနောက်နောက်ကနော်နောက်ကရကိုဤကတော့စတ္တာရိနေဖြစ်သွားမှာပေါ့ကြာလားမဟုတ်လားကဲဒီဒါကြောင့်ရှိတရခြေလို့မရဘူးဘယ်တရခြေရမှာတော့နောက်တရခြေရတဘောပါဘူးလားဒီရမှာအဲ့လိုတို့ကဲဒီတော့နဲ့ခြေရမှာနော်ဒီတော့နဲ့ခြေတဲ့နေရာမှာလဲအင်္ဂါစစ်လိုက်တဲ့ခါမှာနော်အတရူပံဒုသောတုတိရှိဒီမုံသောရှိတရမှာကဲခြေနဲ့နောက်တုတိမတူပါဘူးတဲ့အသွန်တန်တန်မတူပါဘူးပြောတာကွာကြားလားကြီးနော်မတူပါအဲ့လိုတို့ကခြေတန်ရှေ့ရဘာတရလဲတော့ဟေးဩတရဘောတရဘောกว่าจ๋าล่ะเฮ้ยโพธราเกออเนี่ยตู่ดาออตะลงแม่ပြောว่าเลยจ๋าล่ะอ๋อจริงตู่เลยပြောดาတော့เนาะเออดิภาษาดิกาใต้แม่ပြောดาเอ้อแล้วออเนี่ยไม่ดูดาเบนะลงเบนะลงตบบ่ป่ะล่ะเฮ้ยเอ้อตัวออหนองๆก็เบนะลงจีอ่ะมาได้โดเอ้ชี้เห็นล่ะเฮ้ยเอ้อตัวออออชี้ได้ชี้อ่ะนอกก็อีสรุปตู่แล้วล่ะเฮ้ยไม่ดูกูไก่เด้ยังกาไม่ยูล่ะไม่ดูครับเอ้อสรุปดูတော့ตุติရှိဒီမဟုတ်တော့ရှေ့ဩဒရာမရှိဘူးလားရှိပါဘူးအဲ့ဒီဩဒရာမှာနောက်ဖြစ်နေတဲ့ဣဒရာဘာလို့ပြရမလဲရှေ့ပြစ်မယ်မလီရွေးဦးနော်မင်းတို့ဆိုရင်တော့မတော်မပြောပါဘူးကွာနော်ဒီလိုက်မဟာစာမွေးဖြေတဲ့ဖြေမဲ့တော့ဒကာဒကမတွေရှိတယ်ကလေးလေးတွေကြလားကိုပရိသတ်ကအတဲ့ပုဂ္ဂိုလ်တဘာမှမရှိဘူးအခုတော့ဒါတွေတက်ပြီးသားတယ်နော်ကိုပရိသတ်ကတက်ပြီးသားတယ်ဒါကကိုပဲဖြစ်လို့နော်ဒီလိုစားဝါနော်ခက်ခဲတဲ့ပုံကိုယ်တွေကိုဒါကြံသွောက်အောင်လို့ဒါကတို့ကချရတာမို့လားကြံသွောက်အောင်လို့ကွာနော်လာနောက်သားတွေတို့အခြေခံလေးတွေနော်ကိုချာနေရမပြီးပါဘူးကွာဖြည်းဖြည်းချင်းချရလို့ဟုတ်လားကိုကဇိန်နဲ့ချတယ်ဘုန်းကြီးဥသာနော်ဒါအပေါ်ရန်နဲ့ချတာနော်ဒါကြောင့်အဲအဲ့လိုလိုင်းမွာပုံကိုယ်တွေရုပ်မတွက်တတ်မှာဆိုလို့ကွာနော်အကြကြနန္ဒခွဲစိတ်ပြောနေတာမို့လားကိုပရိသတ်ကတို့တွေ့ပြီးသားကြီးအကုန်လုံးကမတွေ့ဘူးတဲ့ပုံကိုယ်တဘာမှမပါဘူးတို့ကနော်ဒါတော့ကဲလို့လို့လို့အဲ့တော့ကဲဒီတော့နဲ့ခြေတော့မယ်နော်ဝါပရောအတရူပဟူသောတုတ်ဖြင့်ရှားမတာဟိဆိုးရိုးလေးရှားမတာဝါပရောအတရူပဟူသောတုတ်ဖြင့်ဒီတော့နဲ့ပြောတာကြားလားဟိအဲသူတော့နဲ့တိုင်းသူကမှာကွာမင်းတို့ကလူတော်သူတိရှိသည်မဟုတ်တော့ပြောဟိတေရာမတာသူကငါတို့ဆိုးတိုင်းသူကမှာမင်းတို့ကကြားလားငါတိုင်းမတာမင်းတို့ဆိုးတွေဖြုတ်ပကဲငါချငါလို့ဆိုပေါ့ကွာဘာမင်းတို့ကမကြည့်တတ်ငါတို့ကတိုင်းဆိုခဲ့တာကြာလားတုံးတဲ့တိုင်းဆိုရတာနိမိတ်ဆိုနိမိတ်နော်ဟုတ်လားဆိုရတာမဟုတ်လားနောတရာနောင်းဆိုကြောင့်ဘာရှိသရာကြီးလို့မှာပေါ့ဘာမင်းတို့ကတော့မပေါ့ဒါရှိရအဲ့လိုမှကြိုက်တာဒါမှလည်းတိတာတုံးနေရကဲလို့ကဲကြည့်အဲ့တုံးတဲ့တိုင်းဆိုတာပဲကြာလားကဲနော်ဝါဘရောအတရူပဟုသောတုံးဖြင့်ဟောမှတ်ပြီလားဒူတော့ดูดิชีดีมะหงดออตระมานอกผิดดออ้อထဲဆိုတာမဟုတ်လားวาปรอัตรุปาหุดออีတော့ဖြင့်ထဲရင်လည်းထဲပေါ့อีလေးဟုတ်တာရင်မထဲလည်းရวาปรอัตรุปาหุดออတော့ဖြင့်ဟောဒီဟာอีတော့ကဒီနေရာမလို့จ่ะล่ะจ้างเนี่ยอีมาบ่าတော့မထဲเนี่ยတော့จ่ะล่ะอีမထဲเนี่ยတော့วาปรอัตรุปาหุดออတော့ဖြင့်မယ်ဆိုရပါလားဟေးดูတော့ดูดิชีดีมะหงดอရပါလားဟေးดูတော့ตุติရှိดีမဟုတ်တော့ဩဒရာမှာနောက်ဖြစ်တော့မှတ်ခဲ့တော့เนาะအဲ့ဒါမှတ်ခဲ့ဩဆိုရင်ဩဆိုဣရှိရင်ဣရိုဆိုဥရှိရင်ဥဒရာလို့ဆိုအေးဆိုရင်
ဧတရာမလို့ဆိုသူ့အားကိုလဲဆုံးကြည့်တာမဟုတ်လားဟုတ်ပြီဩတရာမနောက်ကြည့်တော့ရင်မလားဟင်ဣတရာကိုချေရပါလားဟင်ပါဗျာအေးဩတရာမနောက်ပြီးတော့ဣတရာကိုချေဘယ်လိုဖြစ်တော့ဟင်ဘယ်လိုဖြစ်ဘယ်လိုဖြစ်သဒ္ဒါရဩမေသဒ္ဒါရဩမေဖြစ်မတော်ဘူးလားဟင်အိမ်မကဲရမာတရာကြံနေသလားမရှိရင်ကြီးဆိုတာသူ့ကြီးတက်တယ်နေနိုင်သလားမနေနိုင်ဘူးกว่าတို့နော်အဲဒုပါဠိမှာတော့မရှိဘူးကြားလားဒုပါဠိတို့မြန်မာသားတို့မှာနော်ဒီပြီးတက်တက်အတန်ရှိသလားဟေ့လိုက်ကြည့်မင်းတို့ဘာရှိတို့ဘာရှိဘူးတို့မြန်မာမှာနော်နော်ဖရာတိုင်းမို့လားဖရာပဲနော်ဖရာတရားတန်ခါလူခွေမြင့်စင်ကြောင်ကျွတ်စသည်နော်အေးအဲ့လိုပြောတာတို့ဟာနော်ပြီးနေတာအကုန်တွဲနေရနော်အေးတို့မှာတဝက်တန်မရှိဘူးကွာနော်အတ္တမတ္တဟာလားဟေ့တဝက်တန်ရှိသလားရှိပါဘူးအဲကြံတဲ့ဘာသာတွေမှာရှိကြဖို့သူတို့ကတဝက်တန်နေနော်အေးသူတို့ကတဝက်တန်နေရှိတယ်နော်အဲမင်းတို့သိနေတဲ့စာရှိတယ်မဟုတ်လားနော်ဘုတ်ပေါ့နော်ဘုတ်လို့ဟုတ်လားဘုတ်လို့မဟုတ်ဘူးသူကနော်ဘွတ်လည်းမဟုတ်ဘူးနော်ဘုတ်ခါတန်နေပါဦးလားအဲ့ဒီခါလေးမှာတရပါရလားမပါဘူးဒါကြောင့်တဝက်တန်တော့တာကြားလားဟုတ်ပါဘုတ်နော်ဟုတ်ကဲ့လားဟေးဘုတ်စာအိုကောလ်နော်လာမာဒရာမြန်ကောလ်ဟုတ်လားဟေးဟုတ်လားဟေးအော့ခ်စ်အော့ခ်စ်ဟိုနွားတီဟုတ်လားဟေးအော့ခ်စ်ဟုတ်ကလားဟာဒါမူရီမဲမစိုးပါဘူးငါနော်ဘောလ်ဘိုင်းလူကလေးမော်လားအဲဒါမူရီပေါ်ကွာအများကြီးပါကြလားအဲဒါပါဒါမူရီကသူကတဝက်တမ်းပဲတွေ့တာကြလားနော်ကဲဒါငင်းတို့ကအဲ့လိုမရှိတော့ဘူးကြလားအဲ့လိုမနေရဘူးနော်ဒါကြောင့်ကြီးဆိုတာတရအမီးနေရတာဒါကြောင့်ရန်အော်ပြန်ပြီးတော့ကတ်ရမယ်တွဲရမယ်ပေါင်းရမယ်ဟုတ်လားကြီးဘယ်တော့တော့ဟေးမေပရန်ယုတ်တိဟုသောတော့ဖြင့်တရာကင်းသောရပြီးကိုနော်အော်တို့ကရကရှိရလေအေးခွန်းလိုက်တဲ့ကမှာပုဗ္ဗမဒောတိတာမတ္တရံတရေနာဝေယောစီဟုသောတော့ဖြင့်ဩတရာမရပြီးကိုခွင်းခွင်းရပြီးတော့ရာကင်းသောရာပြီကိုရှေးဥစွာသောအောက်၌ဒီမပြာတာအဲ့တော့ရာအောဣဖြစ်မသွားဘူးလားပြောဘယ်လိုဖြစ်ရာအောဣအဲ့ဒီကြတော့မှဝါဘရောအတုပါနဲ့ခြေလိုက်တာမဟုတ်လားယေဝါဘရောအတုပါဟုသောတို့ဖြင့်လူသောသူတိရှိဒီမဟုတ်သောရှိတရာမှာရှေးဩတရာမှာပုံကကြလားယေလူသောသူတိရှိဒီမရှိမတဲ့မှာနဲ့ဩတရာမှာလူသောသူတိရှိဒီမဟုတ်သောရှိတရာမှာဘာလို့အောပေါ့နော်အောအောဟုတ်ပြီအဲဘာလဲဗောလူသောသူတိရှိသည်မဟုတ်သောဩတရာမနောက်ဖြစ်သောဣတရာကိုချေလို့ဣပြောက်သွားပြီလေအစင်တိုင်းလေးကြည့်တာသတ္တရာဩဣဆိုတော့ဣပြောက်သွားတော့ဩမကြောင်ဘူးလားဘယ်သူကရှိရရာကောင်ကရှိရဩကနောက်ကဒါကြောင့်ကတ်မှာမဟုတ်လားအေးနေပရန်ယုတ်နေဟုသောတို့ဖြင့်တရာကင်းသောရကြီးကိုရာကောင်ကြီးကိုကြလားနောက်ဩတို့ကလိုက်တဲ့ကံမှာကစတာရောမေလို့ပြီးမသွားဘူးလားဟေးသဘောပေါက်ပြီလားဟေးအဲဒါပဲဒါပါခေါ်တာတို့ယုတ်ွက်တာစတာရောမေစတာရောဣမေဘေကဝေယံတို့ဣမေဓမ္မဣတရားတို့ဒီစတာရောလေးပါးတို့ဒီလို့သွားတာပေါ့ကနော်ကတွက်သက်ရှိရတကောက်တွက်စားစတာရောမေကိုစတာရောစီရတကောက်တွက်ပါသူသတ္တရောမေကိုသတ္တရောဣမေဟုဘုရားရဲ့တိဟုတ်ပြီဘုဗ္ဗမာရတိတမတ္တရေနာဝိယောစေဝနာတောဖြင့်ဩတရမရာမိကိုဘောခွာမိတော်တရာကိတော်ရာမိကိုရှေးဆိုရတော့အောင်းလိုက်အခြင်းမပြေချာဟုတ်ပြီအရာတိဝါတော်ဖြင့်သူတော်တိရှိသည်မဟုတ်တော့ဩတရမဩတရမနောက်ဖြစ်တော်ဣတရာကိုချေဟုတ်ပြီအေဗရယုတ်တိတော်တော်ဖြင့်တရာကိတော်ရာမိကိုနောက်တော့ကဲသတ္တရောမေကတိဟုတ်ပြီပေါင်းတွဲဟေသတ္တရောမေဟုတ်ပြီအေဗရဟံယုတ်တိသာတော်ဖြင့်ရာကေတော်ရာမိကိုနာဟောတုကသရဏမေဃာဟိဟုတ်ပါသဘောသတ်တော်မျိုးသရဏမေကိုသတ္တရောဣမေဟုဟုတ်ပြီသတ္တရောကသရဏမေရှိဖို့ဣမေဃာနောက်ဖို့ဟုတ်ပြီဂိဏုမာဝမဟုတ်လားဟေ
ကေနုမာဝါကိုကေနုဣမာဝါဟုပုဖြတ်ပြရဲ့ကေနုမာဝါကိုကေနုဣမာဝါဟုပုဖြတ်ကေနုကရှိဖို့ဟုတ်လားဣမာဝါကနာဝါဖြာဖြတာကေနုအပေါင်းဣမာဝါပေါ်ကွာကြတာရဲ့ခုနဇတ္တာရောအပေါင်းဣမေလို့အဲ့လိုခွဲထားတယ်ကြလားဇတ္တာရောအပေါင်းဣမေဇတ္တာရောကရှိမိနာပေါ့အဲ့လိုအပေါင်းလေးနဲ့ပြရတယ်ကြလားကေနုအပေါင်းဣမာဣမာဝကေနုအပေါင်းဣမာဝမကလာယိဣမာဝဣမိမ့်မတို့တိတာလျင်ဓမ္မနိယောကေနုယံမိမ့်မတို့တဲ့လားသူတို့မှယံမိမ့်မတဲ့လားတို့ကတော့ကောင်းတို့အများဒီလိုပြောတာမှမိမ့်မတွေယံတွေ့တာရပါဘူးဟုတ်လားယိသူတို့မှဘေကုဏီမတဲ့လားလို့ပြောတာမဟုတ်လားတို့လည်းဘေကုဏီမပါပဲအေးလို့ပြောနေတာမဟုတ်လားဒီသဘောပြောတဲ့သဘောပါနော်ဘေကုဏီမတွေနော်ကဲမယ်မယုံကြည်အမဇလန်းသိခြင်းမဲ့ဘာလေးပါလို့ဘာလေး30လေးပါဦးလားကေနုမာဝသမဏိယောလို့ဘာလေးပါလို့30 30လေးအောင်မှုကြည်သံ30 30 3မေကောင်းလားခေါ်ရမှန်းလဲ30ဘယ်လောက်တို့30ဝိနှစ်လို့ပါဦးလား30ပါသူနမ်းမေတော့ပြော30ဝိနှစ်30ညာလေးတကြလာရင်အဲ့ဒီဟာကိုမင်းတို့ဇလန်းဇက်ကွက်နဲ့သိခြင်းရင်နားဆင်ခြင်းရင်ကြလာရင်သောတာဇင်းကြီးရင်ဝိဆိုရကဝိနည်းအပြည့်တကပြောဟာဝိရမေနကအေးတက်ကပါရာတိကံပါဠိတော်နှစ်ဆိုရကပါစိတ်သုံးဆိုရကမာဝါမောဝိနိမာဝါနော်လေးဆိုရကဇူလဝက်ကဇူလဝါလို့ခေါ်တယ်ငါးကပရိဝါဒလို့ခေါ်တယ်ငါးအုပ်ရှိတယ်နော်ဝိနည်းငါးကျန်းနှစ်လေးပါတော့ဘယ်ကျန်းသွားကြည့်မယ်ပါစိတ်ပါဠိတော်သွားကြည့်စာမျက်နှာဘလောက်တော့ဟဲ့304အဲ့ဒီမှာဇလန်းသက်ွက်အကုန်ပါသည်နော်ထားတော့ကွာကဲကေနုကရှိဖို့ဤမာဝကနောက်ကိုကေနုမှာဘာတရာရှိဥဒရာရှိဥဒရာမရှိဘူးလားဟေကဲအဲဥရဲ့အတ္တရူပပြောဟေဘယ်နှလုံးဥရဲ့အတ္တရူပ၆လုံးကဘာတွေတော့အာအေအောဟောနောက်ကမကြိုက်ဘူးလားကဲဟောဤဆိုတော့နော်ရှိရဥနဲ့ကဲတွေ့ရလားဟေဥနဲ့ဤမတူဘူးกว่าကြလားခုနလည်းအောနဲ့ဤနဲ့မတူဘူးกว่าကြလားအေးအဲ့ဒါတော့အတ္တရူပတရာရှိမှမရှိဘူးလားရှိတဲ့အတွက်ကြောင့်နောက်ကအာဣဒရာဘာလို့ပြင်မဲ့တော့ဟေးရှင်းပြမဲ့ပိုင်းမလားဟေးဥဒရာမှနာပြုကိုခွင်းလို့ဆိုနော်ကေနုဆိုတော့အဲ့ဒါတော့နာမတရာကြံမလားကြံပါဗျာနာနှလုံးတွက်လားအေးအဲ့ဒီမှာထားလိုက်မလို့ကနော်ဘောအတက်ကလေးနော်အတက်ကလေးနော်တတ်ထားလိုက်ကြလားအတက်ကလေးနော်သဘောပါဗလားတွေ့ဆန်းရှိရတကောင်ကေနုမာဝါကိုဖြစ်ရတယ်ကေနုမာဝါကိုကေနုဣမာဝါကိုပုဖြည့်ရည်ဒီဟုတ်ပြီဘောမာနာလေးကမန္တရာဝေနာဝေယဆေတော်တော်ပြီဥဒရာမနာပြီကိုခွင်းဘောပြီးတော့တရာကေတော့နာပြီကိုရှေဥဆိုတာအောင်းလိုက်အစီမပြေချာဟုတ်ပြီဘာဘရာအတူတူတော့ပြန်သူတော်တူဥဒရာတူဒီစီမောဒဥဒရာမတူပြီးတာလေဥဒရာတူဒီစီမောဒဥဒရာမနောက်ဖြစ်တော့ဣဒရာကိုချေဟောပြီးတော့ဤပြောင်းသွားဦးလားအဲ့ဒါနာမတရာမရှိဘူးဥပြံကကနေပရာယောတေတောတောပြန်တရာငေတော်နာပြီးတော့နောက်တော့ကံဂေနုမာဝကမီအပေါင်းတွဲဂေနုမာဝကိုဂေနုမာဝကိုဂေနုဣမာဝကိုဘောကေရေတိဘောရမတော်ဒီနာမတရံတေနာဝိယောစီဥဒရာတောပြန်ပြီးမသွားလားကဲရှင်းရလားကြကဲအဲ့ဒါမှတ်တာကွာဒီတော့ပြီးမသွားဘူးလားပြီးပြီဒါပဲရှိတာနော်အောက်ကဝါတားမဲ့ပုံစံနေကြလားအောက်ကဘာပုံစံတော့ဝါတားဝါဒရာကတားတာဒီတော့နဲ့မလုံးနဲ့လို့ပြောတာနော်ကဲဒါတို့ကဒီတော့တင်ကဒီတော့နဲ့ဝါတွေမတားတော့ဘူးနော်ရှင်းတော့နဲ့တွေ့မှာကြလားဒီမင်းစိန်တရိယာနီးလို့ကြလားရေတရားသူပုံစံနေရာတရားသီလောပံရဲ့ပုံစံနော်ဒီဝါဒရာတားလို့ဒီတော့မလုံးဒီတော့နဲ့မတွက်ရတာကြလားကဲပင်စိန်တရိယာနီးကိုတွက်မယ်နော်ဒီတော့ဝါတွေမတွက်ဘူးငါရှင်းတော့နဲ့ပဲတွက်မှာကြလားကဲရုပ်တွေတွက်တာမဟုတ်ဘူးနော်ပြောရစာကြဖုံဖုံကြီးရဲ့အာဘောကနှလုံးသွင်းချက်ဒီမင်းတို့တန်တိပုတ်တွေများမရများများရအောင်နော်တန်တိကျွမ်းကျင်သွားအောင်လို့ဘာမှဝါတွေကိန်းနေမပြောဘူးကြလားကဲအဲ့တော့ပင်စိန်တရိယာနီးတရားသူကိုဘယ်တဲ့ထဲထားမလို့အေးတရားသူလောဘံပုံစံနဲ့ထဲထားတော့ကြလား
ပင်စအိန္ဒရိယာနိဒုပုပ္ဖြာဖြာပင်စအိန္ဒရိယာနိပုပ္ဖြာပင်စကားရှိဖို့အိန္ဒရိယာနိကဣတရနှလုံးတွဲမနေဘူးလားရှိရလဲပင်စပင်စီပင်ပင်စဟောရှိရအပါလေပြောဟင်ရှိရရှိရအဒရာပြောပါဟာပြောရှိရအဒရာပင်စအပေါင်းဖြတ်စပင်စအပေါင်းပင်စအပေါင်းအိန္ဒရိယာနိကိုပင်စဆိုတော့အစမှာဘာဒရာရှိအဒရာရှိအဒရာရှိတယ်ကြားလိုက်သဘောပေါက်တယ်နော်အဒရာရှိတယ်ကြားလိုက်ပင်ငါတော့ညီတာပဲပေါ့ကွာနော်ပင်ငါမညီဘူးလားညီပါတယ်ရှိရအနောင်ကဲတို့မင်းဘယ်နှလုံးကြည်ရမှာတို့ခုနှလုံးကြည်လို့ပါဟော၆လုံးပဲအဟုတ်ပြီပြောအာအနောင်အနောင်ဘယ်နှလုံးတို့၆လုံးဒီ၆လုံးပေါ့ကွာအာနော်လားရေအာနဲ့ဒူတာလေကြံတဲ့၆လုံးမကြံဘူးလားအဲ့တော့ကြည်ရအရှိတယ်နောက်ကဤဆိုတော့ကဲအတရုပအင်္ဂါမညီဘူးလားညီတယ်ညီရင်နောက်ကဤဘာလုပ်ပြရမှာတို့ခြေပြရမှာတွေ့လားဒီမန်းအာနောင်တော့ဤဘာလုပ်ရမှာတို့ဟိခြေရမှာခြေရလားဟိမခြေနဲ့กว่าတယ်နော်ဒါတကယ်လို့ခြေလို့ချင်းဘယ်လိုဖြစ်သွားမှာတို့ဤပြောက်သွားရင်ဘယ်လိုဖြစ်သွားမှာတို့ပင်စံဒိဏရိယာနေဖြစ်သွားမှာပြောဟိပင်စံဒိဏရိယာဒီတော့ပြင်ပင်စကအာဒရမှာနော်အဲ့ဒီအနောင်နောင်းနဲ့နောက်ကဤကိုခြေခြေပြီးတော့စအပြမကဘူးလားအဲ့လိုဆိုဘယ်လိုဖြစ်သွားမလဲပင်စံဒိဏရိယာနေလို့ဖြစ်မသွားနိုင်ဘူးလားအဲ့လိုဖြစ်သွားရင်မြတ်စွာဘုရားပါဠိတော်ကြီးမျက်စိသွားမှာဘောတဲ့ကြလားမျက်စိသွားမှာမို့လို့ရှင်မဂိတိယဝါလေးထဲဆိုတာကြလားအင်္ဂါကြီးတိုင်းလည်းမလုံးနဲ့တဲ့နော်တချို့ပုံစံတွေမလုံးအောင်လုံးရင်မျက်စိသွားမှာမလို့ကြလားအဲကြောင့်ဒါကြတော့တရာတရီနဲ့ခြေမယ်ကြလားဒီပင်စပုတ်အိန္ဒရိယာနိပုတ်ပင်စမှာအတရာရှိတယ်နော်အဲ့ဒီအတရာကိုခြေခြေပြီးတော့နောက်ဤပြန်ကန်နော်ရက်သိန်းတရိယာနိအတူတွတ်မှာမဟုတ်လားဟင်ကဲပေါင်းအတွက်ပင်စိန်တရိယာနိကိုပင်စအိန္ဒရိယာနိကိုပုတ်ပြဲ၍ဒီဘုရားမတော်ဘုရားမတော်ဒီကမတရတေတာဝိရောစီရောတော်ဖြင့်အတရာမှာသာမီကိုခွင့်ခွင့်ရည်တော်ကရာပင်တော်သာမီကိုရှင်ဆွေတော်အောင်၌အစဉ်အပြတ်သာရာတရေရာတရေတော်ကဘုရားတော်ပြီမကိတရာလောင်းတော်ကြောင့်ရှိရတရာကိုရှင်မြေပရံမြေပရံယုတ်ရတော်တော်ပြီရာတရေတော်သာမီကိုနောက်ဤတော့ဒီတရေတရိယာနိဗ္ဗာန်ဤဘောပင်စငါးပါးကိုသောအိန္ဒရိယာနိအိန္ဒရေတို့ဘောကွာကြလာရင်ရပြလာရင်ကဲတရတုမုံလားဟေတရတုကိုတယောအတုကိုပုံဖြာရပြီလားဟေတယောကရှိဖို့အတုကနောက်ဖို့ပြောဟေတယောကရှိဖို့အတုကနောက်ဖို့တယောဆိုတော့ဘာတရာရှိဩတရာရှိရဩယောဟုတ်လားဟေဒီယောမှာဘာတရာရှိဩတရာရှိယောဆိုတော့ရဩယောပေါ်กว่าရှိရဩမုံလားဟေကဲဩရအတုပကဘယ်နှလုံးနဲ့တွန်းဟေခွနလုံးမကြိုက်ဘူးလားကဲအတုဆိုတော့အတ္တရာကဲအတ္တရူပနောင်အတ္တအတ္တရူပအရှိယအိုးနဲ့ကဲမတူတဲ့တရာမရှိဘူးလားရှိပါဘူးမတူတဲ့တရာမဟုတ်ဘူးလားမှန်ပါဘူးလူဘောကအတ္တရူပကြလာရေးဒီအိုးနဲ့မတူဘူးကြလာရေးဒီအတ္တရူပဟုတ်တယ်ကြလာဒီအဲကြောင့်အိုးနောင်နောင်နဲ့အတ္တကအဘာလို့ပြရမလဲချေးပြရမလားဘာလို့ရမှာတို့ချေးပြရမလားဒီတော့အင်္ဂါပြောတာကမှန်ပါဗျာဒီတော့နဲ့ဘာလို့ရမှာတို့ချေးပြရမလားဒီတော့နဲ့ဆိုရင်အောနောင်နောင်နဲ့အတ္တရဘာလို့ရမလဲခြေရမှာကွာကြလားအတ္တရူပနော်ဒီအတ္တရူပပဲအောနဲ့နောင်ကအာဒီမတူဘူးကြလားဟဲ့အတ္တရူပပဲနော်ဒီအဲ့ဒါဘာလို့ရမှာတော့ခြေရမှာကဲတကယ်လို့အောကိုမင်းတို့တယောအတုဆိုတော့နော်အာခြေလိုက်တန်းတယောတယောတယောရောနဲ့သူ့နဲ့တရွတ်ဝတ်ဖြစ်မသွားဘူးလားတရွတ်တူလို့ဖြစ်မသွားဘူးလားအဲကြောင့်တရွတ်တူဆိုရဲပါလို့ကြီးကတရွတ်တူလို့ပျက်စီးသွားမှာပေါ့ကွာကြလားအဲ့လိုပျက်စီးမဲ့အရေးကိုတွေးပြီးတော့မြင်လို့ရှင်မာကိသီဆိုတော်ဘုရားကြီးကဝါဘရောအတ္တရူပါဝါလေးထဲတာကြလားအဲ့ကွာတရွတ်တူလို့ကြတော့အင်္ဂါညီပင်ညီညာတော်လဲကြလားအင်္ဂါမညီဘူးလားညီပါဗျာညီလည်းမလုံးနဲ့ကွာတဲ့ပါလို့ပျက်စီးသွားမှာတို့ကြလားအေးအဲ့ဒါကြောင့်ဟုတ်တယ်ယောအတူဝါဥဒရာရှိတော့နေပဲချင်းနော်ဟုတ်ပါဗျာအေးတရာဒီလိုပါပြင်နောက်အကြောင်ရှိဩဒရာကိုချင်းရအကတော့တရားသူပြန်ဖြစ်မသွားဘူးလားဟုတ်ပါဗျာပိုင်ရလားဟင်ဟုတ်ပါဗျာအဲကြောင်ဒီနှစ်ပုံစံကိုလည်းပဲရှိတော့တဲ့ထဲထားနော်ဟုတ်ပါဗျာအဲ့ဒီပုံစံတိုင်းတွေ့ကြကြလားငါဝါဒီရှောက်မတားဘူးမင်းတို့ဆိုတရားသူကိုဆိုတရားသူကိုတယောအတူပုံဖြာရဲ့ဒီဟုတ်ပါမလို့ဟုတ်ပါမလားဒီကမတရံတိနာဝိဝါစီဥဒရာတော့ဖြင့်ဩဒရာမှာရာကြီးကိုခွင့်ဝိယောတရာမင်းတော်ရာပြီးကိုရှင်းစွာတော့အောင်လာစင်ရတာတရာတိဘောဗံဘုရားတော်ပြင်းအာရဏောင်းတော်ကြောင့်ရှင်ဩတရာကိုချေနေဗရာနေဗရာယောတိဘုရားတော်ပြင်းတရာမင်းတော်ရာပြီးကို
ရတုဘုံဘုံပြတရားကရှိဖို့အတုဘာနောက်ဘုံဩရှင်းမနာဟုတ်လားကဲတရောသုံးပါးကုန်သောဓမ္မတရားတို့ဒီဝန္တိမာဇဓမ္မတရားတို့ကိုဇိဒါဆွမ်းအမာဇရလားတရောသုံးပါးကုန်သောဓမ္မတရားတို့ဒီဝါတရားတို့ကိုဇိဒါဆွမ်းအကုန်ဒီအတုဘုံဒီဖြစ်ကုန်ဤရှင်းမလားဟေဘောပါဗလားဟေဒါကြောင့်ပင်စိန်တရိယာဒီတရားတို့ဒီနှစ်ပုံစံဒီ ဘယ်တော့နဲ့ပြီးတဲ့ပုံစံတော့ကနာတိရောသံသတိတိရောပုံစံသင်္ကာမညီဦးလားဒီတော့နဲ့ညီပါတယ်ဗျာညီပင်ညီ냐တော့လဲနောက်တရာခြေရမလားခြေရပါဘူးဘာလို့မကြည့်ဝါဒရာတာလားဘာလို့ဝါဒရာတာလဲတို့ဟုတ်ပြီဟုတ်ပြီသာမန်ပါဘာလို့ဝါဒရာနဲ့တာတာတို့စင်ပုပါဠိတော်ကြီးပြည့်စည်သွားမှာပို့ကွာပင်စိန်တရိယာနီဆိုတဲ့ပါဠိကြီးဟာပင်စံဒိန်တရိယာနီဖြစ်သွားမယ်တရားသူဆိုတဲ့ပါဠိတော်ကြီးကလည်း တဲ့ရွတ်သူလို့ဖြစ်သွားမှာပေါ့တဲ့ကြလားဒီဒါကြောင့်သင်္ကာညီပင်ညီညာတော်လည်းပဲမလုံးလိုက်ပါနဲ့တဲ့ကြလားပါဗျာသဘောပေါက်ပြီလားဒါမင်းတို့ငါပြောသလိုလျှောက်ပြောနေကြမှာပေါ့ကြလားရှင်းအားရှင်းပါသေးဆရာပင်စိန်တရိယာနီတရားသူပုံစံနားဟုတ်လားသင်္ကာညီနေဒီမဟုတ်ဘူးလားကြလားရှင်းမလားရှင်းမလားအဲ့လိုရှိပါလင်းနဲ့ဆရာဘာလို့ဒီတော့နဲ့ နောက်ကတရကိုမချေတာတို့ကြလားအဲ့ဒါလိုမေးစရာရှိလို့ဝါဒီကတ္တမအုံမိန်ငါရေးတာဒီဝဲကြငါပြောမှာကြလားအေးကွာစောရကဆရာမင်းပြောသလိုအင်္ဂါညီတာဟုတ်ပါပြီတယ်ကြလားရှင်းမအတ္တရူပတရတရှိတာတော့ဟုတ်ပါပြီတယ်မှန်ပါပြီတယ်ကြလားဒါပေမဲ့ဝါဒရာတာထားတာဗျာကြလားဒီဝါဒရာတာတာတကယ်လို့ဒီသုံးနယ်များကွာတဲ့နော်ဒီနောက်ကတရခြေလိုက်လို့ရင်မင်း ပင်စိန်တရိယာနိပါဠိရလေပင်စံတရိယာနိဖြစ်သွားမှာပေါ့ကွာတရားသူပါဠိရလေအဲတရားသူဖြစ်သွားမှာပေါ့တဲ့ကြလားအဲဒီလိုပါဠိလိုဖြစ်သွားမယ်ကိုမြင်လို့ကြလားငါဝါဒရန်တားလိုက်တာတဲ့ကြလားအဲ့လိုတားလို့တော့ပါတော့မချေတာအင်္ဂါညီပင်ညီရတော့သဘောပေါက်သွားပြီလားဒါတိကြောက်ပြောတာငါကြလားကြောက်ပြောတာကတကယ်ပြောတာပဲလားသူပြောရမှာမင်းတို့မပြောတော့ဘူးကြလားမင်းတို့ပြောကြားပုံမှာပေါ့ကြလားဒါကြောင့်ငါတို့ကချမှာကိုပါတော့
ဒါမြေတက်မှာရာဇတာညတော့ဘာရာဇတာတဲ့သောပြင်းပြမလားဆိုဆိုဆိုတပ်ပြင်းတက်မှာရာစောက်ပြဲတော့ကိုပြင်းနေကောင်းနဲ့ဖိုးကြီးကို90ကျော်ကြီးလားသွားတယ်မရှိလို့ရာဇတာလောက်တာလားသောပြင်းမသားတွေကဆိုငါလဲထံကြိုင်းမကြရင်ကိုနမေကံမွာမြန်သွားပြီးတော့နမေကြီးတဲ့ကံမွာရာကောက်ပါတဲ့ကံမွာသွားရောနော်ရာဇရာနော်ရာဇတာဥပတံပရာပိခေါ်ဆိုရင်နမေကြီးသွားရောမေရာဇတာနမေကြီးရာလို့နမလားမေရာကောက်ကဘာထန်လို့ဘာထန်လို့မောဒသာမောဒသာတူအောင်ဆိုမှာမေကြီးတဲ့ဆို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 ရံပတ်တံရံပတ်တံဥဒရတာဝေနာပါတိနောသဗ္ဗေတ္တဓမ္မရာဇတမြတ်တော်ဓမ္မနုကာဝဘာပုဏ္ဏိသုဒ္ဓါယဒုက္ခယပတိပတိယအတောကမူပါယတာနိဗ္ဗာန်ဒုက္ခမုဒ္ဒမစေရန်တေတုတ္တံမုဒ္ဒံဒုက္ခသာရသဗ္ဗေပိတ္တနာကာလီနာဓမ္မရေဟုတုယထာရကေတိပောရဏသုရာဇာနောဒေဝိမံရာဇာရကတုတ္တံမေနာတနောဝပဇံမဇ္ဇဂျိုသာစက်ထာငါခိုင်းတာလေးကိုလို့တော်မှုဆောင်